မြောက်ကိုရီးယားမှာအမေရိကန်ကျောင်းသားအော်တိုဝန်ပြီးရအဖမ်းခံရစဉ်ကနှိပ်စက်ခံခဲ့ရတယ်ဆိုတဲ့ဆွဆွဲချက်တွေအပေါ်၎င်းကိုကုသပေးခဲ့တဲ့မြောက်ကိုရီးယားဆေးရုံကညှင်းဆိုလိုက်ပါတယ်။အသက်22နှစ်အရွယ်ရှိတဲ့ဝန်ပြီးရဟာမြောက်ကိုရီးယားမှာတစ်နှစ်ကျော်ဖမ်းဆီးခံခဲ့ရပြီး2019ခုနှစ်မှာမိမျောနေတဲ့သူ့ကိုပြန်လွှတ်ပေးခဲ့ပြီးတဲ့နောက်အမေရိကန်ကိုပြန်ရောက်ပြီးမကြာမီတည်ဆုံသွားခဲ့ပါတယ်။ဒါပေမဲ့သူတည်ဆုံတဲ့အကြောင်းရင်းမှန်ကိုအခုချိန်ထိမသိရသေးပဲလက်တလုံးအမေရိကန်သတင်းတရမှာဝမ်ဘီယာရိုက်နှက်နှိပ်စက်ခံခဲ့ရတဲ့သက်သေရှိတယ်ဆိုတဲ့ဖော်ပြချက်ပါလာခဲ့ပါတယ်။အဲ့ဒါနဲ့ပတ်သက်လို့ဝမ်ဘီယာကိုဆေးကုပေးခဲ့တဲ့ပျုံရင် Friendship ဆေးရုံရဲ့ဒါရိုက်တာကအမှန်တရားနဲ့လုံးဝကွဲထွက်နေတဲ့ဆွဆွဲချက်တွေလို့ပြောဆိုလိုက်ကြောင်းနိုင်ငံပိုင် KCNA သတင်းဌာနကအောက်တိုဘာလ28ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။ဆေးရုံဒါရိုက်တာကဝမ်ဘီယာကိုပြန်ပို့ဖို့လှုပ်တုံးကမြောက်ကိုရီးယားကိုရောက်လာတဲ့အမေရိကန်ဆရာဝန်တွေကိုယ်တိုင်ဝမ်ဘီယာရဲ့ကျန်းမာရေးအားလုံးပုံမှန်ပါဆိုပြီးထောက်ခံတဲ့စာတစောင်ဆေးရုံကိုပေးခဲ့တယ်လို့ဆိုပါရယ်။ဒါပေမဲ့အခုကျမှဇလန်းကွဲတစ်ပုဒ်ဖန်တီးဖို့ကြိုးစားနေတဲ့အဲ့ဒီဆရာဝန်တွေရဲ့ရည်ရွယ်ချက်ကဘာများလဲဆိုပြီးတော့လည်း၎င်းကမေးခွန်းထုတ်ခဲ့ပါရယ်။ဝမ်ဘီယာရဲ့မိဘတွေကသူတို့သားကိုမြောက်ကိုရီးယားအစိုးရကနှိပ်စက်တပ်ဖြတ်ခဲ့တယ်ဆိုပြီးတရားစွဲဆိုထားမှုနဲ့ပတ်သက်လို့ VOA ကသတင်းတပုတ်ဖော်ပြလိုက်ပြီးနောက်မှာ KCNA ထုတ်ပြန်ချက်ထွက်ရှိလာတာဖြစ်ပါတယ်။အော်တိုဝမ်ဘီယာဟာမြောက်ကိုရီးယားဟိုတယ်တစ်ခုမှာဝါရဖြန့်ပိုစတာတစ်ခုကိုခိုးယူမှုနဲ့ဖမ်းဆီးခံရပြီးထောင်ဒဏ်အလုတ်ကျန်း15နှစ်ချခံခဲ့ရပါတယ်။ဒါပေမဲ့သူဟာအမေရိကန်နဲ့မြောက်ကိုရီးယားကာလရှည်နှစ်ဖက်ညှိနှိုင်းမှုတွေကြောင့်ပြီးခဲ့တဲ့နှစ်ကပြန်လွတ်လာခဲ့ပြီးတပတ်အတွင်းမှာတည်ဆုံသွားခဲ့တာဖြစ်ပါတယ်။